အားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ထရန်အန်တာတိန်မန့်ကနေကြိုဆိုလိုက်ပါရစေကျမတို့ကုတင်ဆက်ပေးမှာကတော့ဆရာလာစိုးဝေဒါထားတဲ့လူကုန်ဒိတ်ခါနဲ့အာနာဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်တင်ဆက်သူကျမကောင်ဆလာနေမဒီကြောင့်ရလေးတွေမစခင်ဖေဖိုကကျမတို့ရဲ့ထရန်အန်တာတိန်မန့်ပေ့ချ်ကိုလည်းလိုက်ကန်ဖော်လိုလုပ်ပြီးအားပေးခဲ့ဖို့တောင်းဆိုပါရစေနော်လူကုန်ဒိတ်ခါနဲ့အာနာက
ကိုကျင်းတိတ်ခါတရားကောင်းဖို့လွန်စွာအရေးပါလာရပြန်သည်အဆိုရအဖွဲ့သည်တင့်တော်သည့်လူများရရှိရေးပေါ်မူတည်နေသည်ထို့သောလူများရရှိရေးသည်အုပ်ချုပ်သူမင်းဤစားရတာပေါ်တွင်မူတည်နေပြန်သည်မင်းဤစားရတာဆိုသည်ကသူ၏တာဝန်အပေါ်ထံရွက်ပုံနည်းလမ်းများဖြင့်သာပြုစုပြောင်းနိုင်ပေသည် တို့ဆိုကတိုင်းပြည်ကိုတို့ဘာသာခံသည့်တမတရာတို့ဖြင့်တည့်၍မင်းလို့အုပ်ချုပ်ရန်ကြံနေသူနှစ်တော့စီနေရည်လိုဖြစ်နေသည်ထို့လိုမျိုးအုပ်ချုပ်သည့်နိုင်ငံတွင်မြေတို့သောလူအစီယုံကြီးဖြစ်လာပေမည်နီကိုပြောစရာပင်မလိုတော့အောင်ရှင်းလင်းထင်ရှားနေသည်တိုင်းပြည်အတွက်ဆွန်ဆွန်တမန်ဆောင်ရွက်ခဲ့သူများအားကလင်စီညံစင်ကထောင်နေထဲခဲ့သည်ကိုပါလို့၍ဘလို့အကျိုးသက်ရောက်မှုရှိလာနိုင်သည်တိုင်းပြည်အတွက်အသ
Jole, Lagan Anna, they beat any ajamabe. AC Gamma, Yagobe. Chin o Docker, Taya di Bawa, Yagon Jabi Roddy. A jump at the mamma, sudo. PDM Yaga, Kayede, and Lingo, the Nanip Jitty. JTO, a meowne pity, who bioso name Mumiago, me do mea a yonji machi jaro. Gojin de ka, merge got zero pinny to mea a piogo, me do got a yonji she jap be mini. Ah, naro ya doa bae? Todo, gon de ka got a ludu a minue, desert mea be machi robe. Todo do lumu kinda mea, lilo pinia to mea apole, to a dudu me pinia di. Dura shi mangaro? အတဲရွယ်ကြီးရမှုကိုအကြောင်းပြကသူ၏ပါတီကိုဖြစ်သိမ်းလိုက်ပြီဖြစ်သည်။ယခုလည်းသဘောထားပျော်ပျော်ဟန်ရှိသည့်ဂျပန်ကိုပင်ကောင်းကောင်းမွန်မွန်မဆက်ဆံနိုင်။ဂျပန်ဓာတ်ပုံသတင်းတော်ကိုထောင်900ချပ်၍လွတ်ပြေးရန်ဝိုင်းဝန်းတောင်းဆိုနေသည့်ဂျာမာပင်နောက်ထပ်ထောင်300ထပ်ချလိုက်ပြန်သည်။လက်ရှိအဖြစ်သတင်းများသည့်မင်းအောင်လည်းမတည်ဘဲဖြစ်သွားခဲ့ရသည့်ဟုရွေးတခုတ်တလေမျှပင်မရှိဆို
ဒီနေ့ကတော့ပါကူမြမကြီးတော့ဥပမာပြရကဒင်းနီဖန်စတာအားပြန်လုပ်ပေးရင်ရောက်လာတော့ရစ်ချတ်ဆန်မှာသူ့အမြောက်ပင်ပေးကအဆင်ပြေနေမှရိတ်စားမိ၍သူရဲ့စန္ဒာအတွက်လုပ်ပေးနေတော့မြန်မာအမျိုးသမီးတအူအားပါလှုပ်ပေးရန်တောင်းဆိုသည်ကိုမနေ့ပြန်ခမရအောင်တဲကိုလာပို့ပေးလိုက်မယ်ဖြစ်သွားတော့သည် ဤဒီကလည်းသူ၏လက်ထောက်ဖြစ်သူထိုလင်တော်ပေါ့ဒ်ကတ်စ်တွင်အသေးစိတ်ပြောဆိုခဲ့၍သိနေခြင်းဖြစ်သည်၎င်းတို့နှင့်မဆက်ဆံ၍ဆိုကာငကိုကမှသဘောထားပြော့ပြောင်းစွာဆက်ဆံနေသောဩစတြေးလျဂျပန်လိုနိုင်ငံမှနိုင်ငံသားများကိုအကြောင်းရှာကတစားကန်အဖြစ်ဖန်စီထားပြန်သည်နိုင်ငံတော်အတိုင်ပင်ခံအားလည်းအကျင့်ပြတ်ခြားစားမှုနှစ်မှုအတွက်သုံးနှစ်စီထပ်ချခဲ့ပြန်သည်ထို့သောပြစ်ဒဏ်ကိုတပေါင်းန
ဒီကနေ့ဒီမှာတော့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ပြနေမှာဖြစ်ပါတယ်။ဒီကနေ့ဒီမှာတော့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ပြနေမှာဖြစ်ပါတယ်။ဒီကနေ့ဒီမှာတော့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ပြနေမှာဖြစ်ပါတယ်။ဒီကနေ့ဒီမှာတော့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ပြနေမှာဖြစ်ပါတယ်။ဒီကနေ့ဒီမှာတော့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ပြနေမှာဖြစ်ပါတယ်။ဒီ
down so needy cabin, Lagan lo ya bomb, you do the poor tajan ball in nebidi. Gula the magama, ya coo tati, Laganoa dear win a team and my beauty male, a san or mohobi. Nimajang, asia, a poet pure guemalo, pila yue, mula bowing an angapito, Thai, Malaysia, Singapore, Indonesia, Philippines to a, Uda impiet tari, jang an angane, asia, plus five bones and pian, piane, poesi and pure so nejabi piti. နှစ်ထောင်နှစ်စက်သုံးမှာတနင်္ဂနွေလွန်ချုံနဲ့ရွေးကောက်ပွဲမဖြစ်နိုင်ကြောင်းလဲအေအိုများကပြောကြားခဲ့ပါတယ်။လက်ရှိနှစ်ထောင်ရှစ်ဖွဲ့စည်းပုံအခြေခံဥပဒေအရမေအောင်နိုင်ကောင်းဆောင်နဲ့စစ်တပ်ရဲ့တိုင်းပြည်အာဏာကိုထိန်းထားနိုင်တဲ့အရေးပေါ်ကာလတက်တန်းဟာလာမယ့်နှစ်ထောင်နှစ်စက်သုံးဖေဖော်ဝါရီဒီနေ့မှာကုန်ဆုံးတော့မှာပါ။အရေးပေါ်ကာလတက်တန်းနှစ်နှစ်ပြီးရင်တော့ဖွဲ့စ
ဒါကြောင့်စေကောင်းစီဥက္ကဋ္ဌကနေပြည်တော်မှာငင်းချရေးဆွေးနွေးနေတဲ့တိုင်းဒါလက်နက်ကင်ဆယ်ပွဲကိုမလုံတချို့ပေးပြီး2023မှာလုံးမဲ့ရွေးကောက်ပွဲကိုထောက်ခံလာအောင်စီယုံတင်းသွင်းတော်မျိုးတွေလှုပ်လာနိုင်တယ်လို့နိုင်ငံရေးကဲကဲတချို့ကခန့်မှန်းပါတယ်။စေကောင်းစီဥက္ကဋ္ဌနဲ့ငင်းချရေးဆွေးနွေးနေတဲ့တိုင်းဒါလက်နက်ကင်ဆယ်ပွဲမှာတနင်္ဂနွေနေ့ပြည့်ခတ်တိုက်ခိုက်မှုရစေးစာချု
ကျွန်တော်တို့ကအရာရောက်မှာမဟုတ်ဘူးလို့စစ်ကောင်းဆောင်နဲ့စတန်ပါလာတဲ့မှာပူပူနွေးနွေးတွေ့ဆုံဆွေးနွေးခဲ့တဲ့ရှမ်းပြည်ဒုတိယပါတီ ကမြလာနဲ့ကင်ချင်းကကွယ်ရေးတော်လကောင်းနေဆက်ဒေတာလုံခြုံရေးတော်လကောင်းလို့ဖက်ဒရယ်အခွင့်ရေးအတွက်နိုင်ငံရေးရပါဝင်ခြင်းနဲ့ဆိုရင်နိုင်ငံရေးပါတီထောင်ပြီးခင်ဗျားတို့လက်နက်စွန့်ပြီးခင်ဗျားတို့နိုင်ငံရေးပါတီထောင်ရမယ်ဆိုတော့သူတို့ရွေးကောက်ပွဲဝင်မယ်ဆိုရင်လက်နက်စွန့်ပြီးနိုင်ငံရေးပါတီထောင်ရမယ်လေအဲ့ဒီလိုကိုအခုNCA လက်မှတ်ထိုးထားတဲ့အဖွဲ့တွေလက်ခံနိုင်မှာမလားအဲ့ဒီအနေထားကိုလက်ခံနိုင်တဲ့အဖွဲ့စီတစ်ဖွဲ့မှမရှိဘူးလို့ကျွန်တော်ယူဆပါတယ်အဲ့ဒါကြောင့်မဖြစ်နိုင်ဘူးလို့ကျွန်တော်ကပြောတာပါ အရင်ကတည်းကဝါကိုပိုင်အိုချိုခွင့်ရတိုင်းထဲမှာတမျိုးနယ်ကလွယ်ပြီးကြံငါမျိုးနယ်စပ်လေးလုံးမှာယူကောက်ပွဲလုပ်လို့လေးမရှိတဲ့ယူဒီအက်စ်စီဝါတပ်ဖွဲ့နဲ့အန်ဒီအေမိုင်းလာတပ်ဖွဲ့ထင်းချုပ်ရဒေသတွေမှာလေစစ်ကောင်စီရဲ့ရွေးကောက်ပွဲကိုလက်ခံမှာမဟုတ်ဘူးလို့ဦးတန်းစိုးနိုင်ကပြောပါတယ်စစ်ကောင်စီကတိုင်းဒေသနဲ့ကန်အဖွဲ့တွေကိုနိုင်ငံရေးပါတီလမ်းညွှန်မှုကိုဆွဲခေါ
ဒီနေ့ကတော့ဒီမှာပဲဖြစ်ပါတယ်ရှင်ကျွန်တော်တို့ရဲ့ဒီနေ့ရဲ့အကြံပေးတော့မှာနောက်တစ်နေ့လောက်နေမှာနည်းမြေပြန်တည်ငြိမ်တဲ့နေရာမှာပြန်ကျင်းပတခါရဲနဲ့တနင်္ဂနွေလုံးပြည်လုံးကျအဲ့လိုကျင်းပဖို့တော့ကျွန်တော်ထင်တာမလွယ်လောက်ဘူးထင်တယ်ပေါ့အမျိုးသားလွတ်မြောက်ရေးတပ်ဖွဲ့အနေနဲ့သူတို့ထိန်းချုပ်နေမြေမှာရွေးကောက်ပွဲကျင်းပခွင့်ပြုမပြုဆိုတာကိုအသေးချာမဆွေးနွေးရသေး
Along Bawinder Simon and Nanga is Senator Kushila, Mada Pishin, Nile Melo, Nanga in a Lunu is Saya Bataya Golila Sibunedu, Gojozo and Gaton Dabare, Leshi, Mamananga Ye Piga, you got where Mamashina Mulu Tenebono, Ido, Mamananga Lu and Niraga, Nanga in Azuri Along Bawinet, the board do Tari and Naga Nanga is Senate Mubo, Disanego Ama Kanane, Nanga a Chinidi at Pandi Bibu Lurabono, Ido, Leshi Pitanariga, you got where Surate and Yadi Jodabi. Dying the IE, NUG, PDA, Ningenegas, and Ye,
စီဝါရေးလုံခြုံရေးကဏ္ဍပြုပြင်ပြောင်းလဲရေးဒါရီတီဆက်ဆက်ပြီးပါသွားတာဖြစ်တဲ့အတွက်အရင်လိုရွေးကောက်ပွဲတစ်ခုတည်းကိုအခြေခံပြီးစဉ်းစားလို့တော့လက်ရှိနိုင်ငံရေးပြဿနာကအဖြစ်ရနိုင်မယ်လို့မထင်ဘူးမြန်မာနိုင်ငံမှာ2011ပြည့်နှစ်ကနေ2021အထိရွေးကောက်ပွဲ၃ကြိမ်ကျင်းပခဲ့ပြီးပြည်သူလူထုလှလှဆော်မဲ့ပေးနိုင်ခဲ့တဲ့2004နဲ့2021ရွေးကောက်ပွဲတွေမှာမြို့သားဒီမိုကရေစီအဖွဲ
ကျွန်တော်တို့ကတော့ဒီနေ့အကြံမှာပင်အင်စီကားမှန်များကိုပင်ချင်းအုပ်ဖြစ်ပြီးတနေ့အကြံမှာပင်အင်စီကားမှန်များကိုပင်ချင်းအုပ်ဖြစ်ပြီးတနေ့အကြံမှာပင်အင်စီကားမှန်များကိုပင်ချင်းအုပ်ဖြစ်ပြီးတနေ့အကြံမှာပင်အင်စီကားမှန်များကိုပင်ချင်းအုပ်ဖြစ်ပြီးတနေ့အကြံမှာပင်အင်စီကားမှန်များကိုပင်ချင်းအုပ်ဖြစ်ပြီးတနေ့အကြံမှာပင်အင်စီကားမှန်များကိုပင်ချင်းအုပ်ဖြစ်ပြီးတနေ့အကြံမှာပင်အင်စီကားမှန်များကိ
ဒီနေ့ရဲ့ဗီဒီယိုကိုတော့ဒီလောက်ပဲ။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 ဒီနေ့ရဲ့ဗီဒီယိုကို